အားလုံးပဲမြင်လာပါခင်ဗျာကျွန်တော်ရဲ့ဇလန်းပုံမြင်ထောင်ခြင်းဆိုတဲ့ channel ကနေအားလုံးပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇလန်းလေးကတော့ဥပစင်းနဲ့ထူးဆန်းတဲ့ရည်သေးလူအမည်ရပါတယ်ဟုတ်ကဲ့ကျွန်တော်တပင်အာကာလူခေါ်ပါတယ်ဗျာဒါဆိုရင်တော့ကျွန်တော်ရဲ့ဇလန်းလေးကိုစတင်လိုက်ရအောင်ခင်ဗျာဒီဇလန်းလေးကတော့မိတ်ရွေတယောက်ဘုံကြီးဝစ်စင်မှာကြုံတွေ့ခဲ့ရတဲ့ဖြစ်ရမှန်ကိုပြန်လည်မျှဝေပေးတာဖြစ်ပါတယ်အဲဒီကြောင့်ဖြစ်ရမှန်လေးရည်ရထားကြောင့်ဇလန်းလေးကတော့ပိတ်သက်ကြီးထင်သာသူဖြစ်မလာခဲ့ရင်တော့ကြိုတင်တောင်းပန်ပါတယ်ခင်ဗျာကိုကျော်ကတော့အသက်ကလေးနည်းနည်းရလာတယ်ညာဖះတရားလည်းကိုနည်းနည်းစိတ်ဝင်စားလာပါတယ်အချိန်ရရင်ရတယ်လို့တရားနာတက်ပြီးတော့အားတဲ့ခါတိုင်းလည်းတရားစာအုပ်များဖတ်ဖြစ်ပါတယ်တရားတစ်ပုဒ်ကိုလည်းအတော်ကလေးတီးမိခေါင်းမိရှိလာတဲ့အခါညစဉ်တိုင်းနိုင်ဝက်တနိုင်လောက်တရားအားထုတ်ဖြစ်ပါတယ်ကိုကျော်ကတော့အိမ်အောင်ရင်ဆိုတော့အချိန်ုံလူပြီးမိသားစုစားဝတ်နေတဲ့အတွက်အလုပ်လုပ်ရပါသေးတယ်တနေ့မှာတော့ကိုကျော်နဲ့သူ့ရဲ့မိန်းမတို့ကတော့အကြီးကျယ်စကားများပြီးအိမ်ပေါ်ကနေအဝတ်တရေကိုတခုနဲ့သူ့မိန်းမကဆင်းသွားပါတယ်သားသမီးများလည်းပညာဆုံးပြီးတော့အရွယ်ရောက်ပြီဆိုတော့သူ့တို့ရရာနောက်ဆက်တင်းစရာမလိုတော့ပါဘူးဒါနဲ့ပဲပထမတော့သူ့ရဲ့အမိနဲ့တူနေမယ်လို့စိတ်ကူးပေမဲ့အမိကိုဒုက္ခပေးမှဆိုတာကြောင့်ဖိုးယိုးရဲ့ဆုံးဖြတ်လိုက်ပါတယ်ကိုကျော်တို့မောင်နှမတွေရတော့အမိကိုအလုံးကိုချစ်ခင်တဲ့သားလေးမများတမီးလေးမများဖြစ်ကြပါတယ်ကိုကျော်ကတော့ဘလောက်ပဲလူများများအမေအိမ်တော့တရေတစ်ခေါက်ရောက်စမြဲပါပြီအမေလိုအပ်တာကိုလုပ်ပေးတတ်တဲ့သားတယောက်ပင်ဖြစ်ပါလေခင်မုန်းအောင်ဖြစ်ကျင်မှာဖြစ်ပါမယ်ဒါပေမဲ့မုံဆိုးမအမေတွေ့တော့သားကောင်းတယောက်ဖြစ်တာသိကြပါလေဒါကြောင့်မေသူ့ရဲ့အမေကိုခွင့်တောင်းပြီးတော့အတီးတယောက်လမ်းညွှန်မှုနဲ့မုံပြူနေတဲ့ကတောင်တောင်ပေါ်ကိုရောက်သွားခဲ့ပါလေတောင်ပေါ်မှာဖျားတဆူလည်းရှိပြီးတော့တဘာပတ်ဝန်းကျင်ကလည်းအလွန်သားရနေရကြောင့်ကုကျော်သဘောကျသွားပါလေเจ้านายเสียတော့ว่าแลพ่ออยู่ซาละขันปีเจ้ามาနေในพุ่งยีมาเนี่ยไม่เสร็จปีบาเลยกูโรก็คุมาวุษาสรุปอแคแค่ชื่อหินပြောပါดีตองก็ซอกๆတော့เนเน่ရှိတယ်กูโรရဲ့ဒါပေမဲ့တရားဓမ္မတွေတွေ့တော့ကိစ္စမရှိပါဘူးเจ้าอ่ะกูโรမြတ်စကားကြတော့ဥပစင်းလဲเนเน่တော့လန်သွားပြီမြေဟန်ကူဖို့ဆိုရတဲ့အတိုင်းတပည့်တော်ကမကြောက်တတ်ပါဘူးဗျာသာသနာအာဇာနည်တွေအကုန်လုံးကြောက်တာမတွေ့ဘူးပါဘူးဥပစင်းရဲ့စကားကြောင့်ရှိသမျှကိုရောများလေးအဓိပ္ပာယ်ပါပါပြောင်းသွားကြတာကြောင့်ဥပစင်းလည်းစိတ်ထဲတစ်ခုခုတော့ခံစားမိလိုက်ပါတယ်။ဒါပေမဲ့လည်းဘာသာဖြစ်ဖြစ်ရမြဲဘေးကိုပြည့်ပြည့်မယ်လို့စိတ်ကူးပြီးတောင်ပေါ်ကိုတက်လာသူများတံမှစုံစမ်းမယ်လို့စိတ်ကူးထားလိုက်ပါတယ်။ဒါပေမဲ့တောင်ကနည်းနည်းမြင်ပြီးတော့တောင်ယုံလူများတောင်ပေါ်ကိုတိတ်မရောက်ကြပါဘူး။စုံကုန်းကိစ္စလေးတောင်ကြီးနားအကျော်မှာစွန့်ခံကြွရင်တောင်နိုင်ဆရာတော်ကြီးကလမ်းညွန်ပြတာကြောင့်အစဉ်ပြေးပါတယ်။တော်မဆိုတော့အတန်ဆူညံမှုမရှိပါဘူးကျင်းတဲ့တာကအတန်မှလွဲပြီးပဂတိသိသိလှပါတယ်ယောက်ကကဆိုတော့ကာရသေးတဲ့အောင်ကြီးနေတာကြောင့်နေရာတကမဆက်စုရဲပါဘူးတောင်းနိုင်စရာတော့လေတဘောကောင်းလွန်လာကြောင်းအဆင်ပြေတယ်လို့ထင်မိပါတယ်ဥပဒေရဲ့စိတ်ထဲမှာပျော်ရင်တတလုံးဝတ်မယ်လို့ခံယူထားတာကြောင့်ဝစ်စာကတော့နေသားမကြသေးပါဘူးညာဘက်များမှလည်းထူးဆန်းတဲ့အတန်ပလန်လေးကိုကြားနေရပြီမယ်ဥပစင်ကတော့ကြောက်တဲ့စိတ်မရှိတာကြောင့်ဒီတော်ပေါ်မှာသူတို့ဘာတဲ့နေရာမဟုတ်ဖုံးကြီးတွေအများကြီးကြီးတယ်ဆိုတဲ့စိတ်နဲ့ကိုတရားကူပဲအားထုတ်နေမိပါတယ်။ဂိုင်းနဲ့ပြတဲ့နေလမ်းလျှောက်တဲ့နေရိုးတို့ရိတ်တဲ့လောက်ကိုမရပါနဲ့စာမဖက်လောက်ပါဘူး။ဥစဉ်ကတော့လက်တွေ့သမားပဲဖြစ်ပါတယ်။စိတ်ထဲမှာလည်းတောင်ပေါ်ကကိုတော်တွေပြောတာဒီတန်နေပဲဖြစ်မယ်လို့တွေးလိုက်မိပါတယ်။အဲ့ဒါနေဒီကကိုတော်ရဲ့မြင်ကြောက်တဲ့ရင်ကအတန်ပြန်လေးကြားတာမြင်ဘာဖြစ်တာမို့လို့အကြီးကြီးချလွတ်လာလည်းမဟုတ်ပဲနဲ့တော်တော်ကြီးသာကောင်းတဲ့ကိုတော်လေးကိုသဘာတည်းတွေးပြီးကြုံမြင်သွားပါတယ်။ဥပစင်ကတော့တရေညင်မှုတို့မဟုတ်ပေမဲ့ဒီလောက်ကြောက်မင်မထင်ပါဘူး။တနေ့မှာတော့ညနေဆောင်ချိန်မှာဥပစင်နဲ့တူတဲ့ဖျားပေါ်မှာတရားထိုင်ရင်တရားပြီလို့ထားရင်ပြလိုက်တဲ့ချိန်မှာတော့အရှင်ဖျားအဖိုးတော်ခံပါအောင်ဖျားလူသုံးဦးကတော့ဥပစင်ကိုလာကြတော့ကြပါတယ်။အဲ့ဒီလူသုံးယောက်ကိုကြည့်ရရအနေငယ်ဒူးဆန်းနေတယ်လို့ဥစဉ်ထင်လိုက်မိပါတယ်။သူတို့ရဲ့ဝေစာများကတော့မြမောက်ခင်းနဲ့ဆန့်ကျင်ပြီးရှေ့ခေတ်ဝေစာများဝတ်ထားတာကိုတွေ့လိုက်ရပါတယ်။ဥပဒေတွေးမိတာတော့ဘယင်ခေတ်ကနန်းဝတ်နန်းစားများနဲ့ခက်ဆင်စင်တူတယ်လို့ထင်မိပါတယ်။ဥပစင်ကတော့ဖျားရင်မီတော်မှာပြန်ထလိုက်တဲ့အခါမှာတော့အဲ့ဒီလူသုံးယောက်ကတော့ရင်ပြင်းရဲ့အောက်တဆင်နေတဲ့နေရာမှာထန်လိုက်ပါတယ်။ဒါနဲ့ဥပစင်လည်းအာနာသွားပြီးတော့တကကြီးတို့
ရင်းမြစ်တော်ပေါ်မှာထိုင်လို့ရပါတယ်ကွဥပစင်ကအခုမှစာဝတ်ခါစားပဲရှိသေးတယ်ဝါဒီပါတယ်လည်းမရှိသေးပါဘူးဒီကကျောင်းတိုင်းဆရာတော်ဘုရားကြီးကလည်းအပြည့်ကိုကြားသွားတယ်ကွဥပစင်ကဧည့်သည်ပါဟုတ်ကဲ့အချွန်တို့ကဒီနေရာမှာပဲကြောပြရလိဗျာဝါကြီးရဝိုင်းကတာအေးမကြည့်ပါဘူးအချွန်တို့ထက်တော့ညက်ပါတယ်ဗျာသူတို့စကားများတော့ရှစ်ဆန်တဲ့စကားများနဲ့တူနေပါတယ်ဥပစင်ရဲ့စိတ်ထဲဒီနေရာတော့ဝိုင်းမှာတော့ဒီလိုရှစ်ဆန်တဲ့ရွာတွေရှိနေသေးသလားလို့ထင်မိလိုက်ပါတယ်ပြီးတော့လေသူ့မှာအတိမိတ်ဆွေမရှိသေးပါဘူးဒီနေရာကိုအခုမှရောက်ဘူးလားဆိုတော့လူမားပြီလားတွေ့တယ်လို့ထင်မိလိုက်ပါတယ်ဒါနဲ့ဥပစင်လည်းဘာမှပြန်မပြောတော့ဘဲနဲ့ဒီလိုတုံးကြတော့တာကိုလက်ခံပြီးတော့စုတွေပြေးလိုက်ပါတယ်အဲဒီလိုတုံးလေဥပစင်ကိုခရော်ပြီးတော့ပြန်မောလိုက်တဲ့ချင်းဘယ်လိုမျိုးနိုင်မယ်မြင်ငွေတစ်ခုကိုမြင်တွေ့လိုက်ရပါတယ်အဲ့ဒါကတော့အဲ့ဒီလိုတုံးရောစလုံးရဲ့မျက်နှာများတော့ကြီးသွားလိုက်ရှည်သွားလိုက်ပူသွားလိုက်ဝိုင်းသွားလိုက်သေးသွားလိုက်ချွန်သွားလိုက်နေပုံစံမျိုးစုံဖြစ်နေတာအစမ်းတစ်ချင်တွေ့လိုက်ပါတယ်ဒါနဲ့ဥပစင်လည်းကြောင်ပြီးတော့ကြည့်နေမိပါတယ်မျက်နှာဆောင်နေဝင်ခံနေမှုသူ့ရဲ့မျက်လုံးလေးဝါမြင်ဝါနေသလားလို့တင်ပြီးတော့မျက်လုံးလက်ကတင်ငဲနဲ့ပုတ်လိုက်မိပါတယ်။ဒါပေမဲ့ပုံစံကြီးကတော့အမျိုးမျိုးပြောင်းလဲနေစေပဲဖြစ်ပါတယ်။ရှင်ထဲမှာလည်းဟာတာတာကြီးဖြစ်ပြီးတော့ခေါင်းကလည်းခြားခြားလမ်းမူးချင်းတို့ဖြစ်ရသွားပါတယ်။ဘာမှန်းတော့မသိပါဘူး။ကြက်သိမ်းများလည်းမထာစဘူးထားပြီးတော့ထိုင်ရမလို့ထားရမလို့ဖြစ်နေတော့မှာတော့အဲ့ဒီလိုတော့မှလည်းမူလားပုံစံပြင်ဖြစ်သွားပြီးအရှင်ဘုရားဟိုးဘက်မှာရှိတဲ့တောင်ကြီးကိုကြွားပြီးတရားအားထုတ်ပါဗျာ။ဒီတော်တဲ့ပူပြီးတော့အေးချမ်းပါလေဗျာတပည့်တော်တို့လည်းသွားခွင့်ပြုပါဗျာလို့အဲ့ဒီလူတော်ကတော့ဥပသင်းကိုရှောက်လိုက်ပါတယ်ပြီးတော့လည်းလက်ဥလေးချပြီးဥပသင်းရဲ့မျက်စိအောက်ကပျောက်ကိုရည်သွားပါတယ်အဲ့ဒီခါမှာဥပသင်းလည်းဒီလူတွေကတော့လူမဖြစ်နိုင်ဘူးလို့တွေးပြီးနှစ်ဖူးတွေဒူးတွေမြင်ဖူးလိုက်ရတယ်သူ့ရဲ့အဖြစ်ကိုမယုံနိုင်အောင်ဖြစ်နေမိပါတယ်ဥပသင်းဖျားရင်မီတော်ပြန်မကြွားသေးပဲနဲ့သူ့အားလာဖူးတဲ့ထူးဆန်းတဲ့လူများကြောင့်တွင်းရင်မိပါလေအဲ့ဒီချိန်မှာပဲတောင်းနိုင်ဘုံကြီးကအပြင်ကနေပြန်ကြွလာပြီးရောဥပစင်ဟိုငါကူတော်ကထူးတဲ့ကူတော်ပဲဟိရောက်တာမကြသေးပြီမေတောင်ဆောင်တဲ့ဒီကလာကြတော့သွားတယ်ဆိုတော့တောင်ုံတော့မဟုတ်ပေဘူးမေတောင်းနိုင်ဆရာတော်ကြီးစကားကြောင့်ဥပစင်လည်းအလွန်အံ့ဩသွားပါလေဒါနဲ့အရှင်ဖျားကဘယ်လိုသိတာပါလဲဗျာကူတော်ကလူသုံးယောက်လာဘူးွားတယ်မဟုတ်လားကြုံမြင်လိုက်ရရဲ့ကွအဲ့ဒီတောင်ကတောင်ဆောင်နဲ့အဲ့ဒါဒီတောင်ကတောင်ဆောင်နဲ့၃ယောက်ပဲသူတို့ကတောင်ယုံဖုန်းကြီးဆိုလာတွေ့ခဲ့တယ်ကိုကြီးလာတွေ့ခဲ့တယ်ဥပစင်ကကန်တော်လို့တွေ့ရတယ်မှတ်ဥပစင်လည်းအဲ့ဒီဖြစ်ပျက်ဖို့ဖြစ်ပြီးရတာမှာတော့တောင်ဆောင်နဲ့၃ယောက်ပြောတဲ့စကားတိုင်းအိုးပံမှာရှိတဲ့တောင်ကြီးကိုကြွားပြီးတရားအထုတ်ခြင်းပါတယ်ဒါလည်းပဲတောင်းနိုင်စရာတော့ခွင်းတော်ပြီးတော့အဲ့ဒီတောင်ကိုဆက်ပြီးကြွသွားခဲ့ပါတယ်အဲ့ဒီတောင်ကလည်းမုန်ပြီးနဲ့တွင်းမှာပဲရှိရဖြစ်တာကြောင့်ခကြီးမဝေးလာပါဘူးတောင်ရဲ့ပဝန်းကျင်မှာတော့ရေတခုများလည်းရှိပြီးပထမတောင်ထဲတော့များစွာအလှပနေစုံလီပြီးတော့ရှုခင်းနေစိမ့်ဆူရင်းနေပါတယ်စိတ်ကိုလည်းလန်းဆန်းစေပါတယ်တောင်ကလူများပြောတဲ့စကားများလေးဥပစင်ဒီတောင်မှာနေဖို့လားလားဒီတောင်ဘောကကြောင်းနိုင်ကအရင်ပေါ့ဆူလဲဗျတော်ယုံဖုန်းကြီးဆိုမခံနိုင်ဘူးတခါတည်းလို့လေကြောင်းနိုင်ဖုန်းကြီးရောမဟုတ်ပင်မင်းဒီတောင်ဘောကဆင်းပြေးသွားတယ်ဖုန်းကြီးတွေကအများသာပဲဗျဘာဖြစ်တယ်တော့တေချာမသိပြီမေဖုန်းကြီးမမြင်တာတော့တေချာလည်းဖျားဆူပြီးတော့ချောက်တင်ကြပါလေဘလို့ပဲဖြစ်ဖြစ်ဥပစင်ကတော့လိလာစူးစမ်းခြင်းနဲ့စိတ်ကများနေရကြောင်းတောဆောင်နောင်စန်းတက်လေးဘာလို့ဒီလောက်တော့လွတ်တာပါလဲလို့သိချင်နေမိပါတယ်ဥပစင်တောင်ပေါ်ရောက်တော့တဘာပဝင်ရင်လာညာကိုကြည့်ပြီးအတော်သားရတဲ့တောင်လို့မှတ်ချက်ချလိုက်ပါတယ်ကြောင်းနိုင်ဖုန်းကြီးကလည်းတိတ်မဆိုးလာပါဘူးဥပစင်ကိုကြည်ကြည်ပြူကိုလက်ခံပြီးတော့နေရာထိုင်ခင်းပေးရန်အနာမှာရှိရရသဘာဝမွင့်လိုက်ပါလေကဲကူတော့ဒီရရဲ့တင်လာလိုက်သွားကိုရောနေရမဲ့ဆောင်းလိုက်ဖို့ပေးပါလိုက်မယ်ဥပစင်ကလည်းရတင်းတော့ကလိုက်သွားပြီးတော့တောင်ပေါ်မှာအဆောင်ငါးစားရှိတာကိုတွေ့လိုက်ရပါတယ်အဆောင်အားလုံးကတော့တက်တက်ရဲ့ရဲ့ရှိပြီးနေရှင်စပွဲဖြစ်နေပါလေဥပစင်နေရမဲ့ဆောင်းကတော့တောင်နောက်ဘက်အောက်မှာရှိတဲ့အနည်းငယ်စင်းရပြီးအုတ်လီကားများခင်းထားတဲ့ဆောင်းဖြစ်ပါလေအဲ့ဒီချိန်မှာဘရောက်ပန်းများပွင့်နေတဲ့ချိန်ဖြစ်တာကြောင့်လေကားပြင်းမှာတော့ဗရောက်ခင်ရဗရောက်ပွင့်များကြွေထားပါလေရုတ်တရက်ကြည့်လိုက်ပါကပန်းခင်တာတော့လမ်းဖြစ်နေပါလေဒါလည်းပဲဟာငါကူတော်ကတကယ်ထူးပါလားကိုရောတို့ကပန်းခင်လမ်းပြောင်းဖန်တီးပြထားတာထူးတယ်ဟေးထူးတယ်ဆိုပြီးတော့ရတလေအာရဝန်သာပြောလိုက်ပါလေဒါနဲ့ဥပစင်လည်းစိတ်ထဲကနေပြီးတော့ဒီရတိကလည်း
ပန်းကသူ့ဘာသူကြွေးတာဗာမင်းဆန်းတည်းရဲ့လုံနေရတယ်အချောက်တိုင်မြောက်နေပြန်ပြီလို့စိတ်ထဲမှာတွေးလိုက်ပါတယ်မြောက်တာမဟုတ်ဘူးကူတော့တပည့်တော်ကဒီတော်ပေါ်မှာနေလာတာကြာပြီဗျဒါပေမဲ့ဒီလိုပန်းကြွေးတာခါမှမမြင်ဘူးယတိရဲ့စကားကြောင့်ဥပစင်နည်းနည်းတော့လန်သွားပါတယ်ဒီယတိကစိတ်ထဲကပြောတာဟုဘလို့တင့်နေပါလိုက်လို့တွေးမိပြီးတော့တိုက်ဆိုင်တာပဲဖြစ်မယ်လို့ထင်လိုက်မိပါတယ်ယတိကတော့လိုအပ်တာညာကိုလှုပ်ဆောင်ပေးပြီးတော့ပြန်ငယ်နေမှာစကားဆန်းကြီးကိုပြောသွားပါတယ်အဲ့ဒါကတော့ဥပစင်အေးအေးလူလူတရားအားထုတ်ပြီးတော့လိုအပ်တာရှိရင်တပည့်တော်ကိုပြောပါညာကြီးရတာအပြင်ကဘာတန်ကြကြထွက်မှတ်ကြည့်တယ်ယတိစကားကြောင့်ဥပစင်ကြီးနဲ့ခုလူခုလူဖြစ်သွားပါတယ်စိတ်ထဲမှာလည်းဘဝင်မကြပါဘူးဒါနဲ့ဒီယတိကတော့ချက်သွားပြန်ပြီးလို့တွေးလိုက်မိပါတယ်ရောက်တဲ့ရက်မှာတော့မထူးမခြားတာဘာမှမထူးပါဘူးဒါပေမဲ့နောက်ရက်တွေမှာတော့တကားလာခေါ်တာကြောင့်ထဖွင့်ကြည့်တဲ့အခါမှာဘာမှမတွေ့ရပါဘူးလူရိတ်လူရောင်များပြီးမရှိပါဘူးနောက်တော့ဥပစင်းလည်းလူကြံမှန်သားမချင်းထရည်မကြည့်ပါဘူးနောက်ရက်မှာတော့တကားလာခေါက်ပြန်ကြပြီးခေါ်တယ်မှာကြားတာကြောင့်တကားဖွင့်ကြည့်လိုက်တဲ့အခါရတ္တကြီးကိုတွေ့ရပါတယ်ရတ္တကြီးကတော့နောက်ကိုလှည့်ပြီးသွားကြလမ်းမရှုပ်နဲ့ဆိုပြီးတော့လက်ကပြန်နေပါတယ်ဥပစင်းကတော့ရတ္တရဲ့နောက်ကိုကြည့်လိုက်တဲ့အခါမှာတော့ဘာမှမမြင်ရပါဘူးဒါပေမဲ့လမ်းလျှောက်သွားတယ်လားခြေတံများတော့တိုင်းတာကြားနေရပါတယ်ကိုတော့ညာဘက်အိတ်ပြိုကြီးလားနောက်တော့လည်းတိလာမှာပါယတိကဒီမှာဘာနေရှိလားတင့်နေတာလားဩကိုတော့ရေနေရာဒီကအတိုင်းမှာအဆောင်လျှောက်ဒီမြင်ရမမြင်ရတည်းဟာညာတာမို့လားနောက်တော့လည်းယူအောင်ပါပါပြစ်တံဖို့အမြဝေးတာလူချင်းချားလို့ပါဗျအဲ့လိုပြန်ပြောပြီးရောယတိကြီးလည်းသူ့ရဲ့ဆောင်ပြန်သွားပါတယ်ဥပစင်းရဲ့စိတ်ထဲမှာတော့ဒီယတိကြီးအကုန်လုံးကိုတင့်နေရပဲလို့တတိထားလိုက်မိပါတယ်ဥပစင်းအတွက်တော့နေရတာတိတ်အံဝင်ကြမဖြစ်သေးပါဘူးအဆိုးဆုံးကတော့တောင်ရီနားကရွာတွေကိုစုံကန်ထွက်ရတဲ့အချိန်ဖြစ်ပါတယ်ဥပစင်းလိုဒီပြန့်နေတဲ့မှာမွေးရန်ကုန်မှာကြီးပြန်းလာသူဆိုတော့ညမတနည်းကားစီးပြီးသွားကြလာများပါလိမ့်အဲဒါကြောင့်တောင်တက်တောင်စင်းစုံကန်ကြရတာတော့အမောမခံနိုင်ပါဘူးအလိုမင်းပင်ပန်းလာတယ်လို့ထင်မိပါတယ်စုံကန်ကြပြီးတောင်ပေါ်ပြန်တက်လည်းမောရွေနားရသေးပါတယ်အဆောင်ပြောင်းတိုင်းဒူရီယာနာကြောင့်စီးလိမ့်နေရပါတယ်ဥပစင်းစုခံကြပြီးအပြန်နားလိုက်ချင်းမှာတော့တတိကြီးကတော့အနာကနေဖြစ်သွားရင်အာပိစကားပြောရပါတယ်လို့လဲကိုတော့မောနေပြီလားအချင်းမရသေးလို့ပါဗျနောက်တော့အဆင်ပြေသွားမှာပါအာမလျှော့နေယတိကတော့တော်မောလွှားကလေးလွှားကလေးတသွားပါလားသူ့ကိုကြည့်ရတော့အလိုမြန်လာပါတယ်ကြည့်နေရင်မျက်ရှိစိတ်မာနေတောက်သွားပါတယ်တတိကြီးကိုကြည့်ရတော့မြေကြီးနဲ့ကြည့်တော့ထိတယ်လို့မထင်အောင်အလွန်ပေါ်ဝါတွက်လိုက်နေရအမခန့်တွက်လိုက်ရပါတယ်ဥပစင်းလေရတိနဲ့ခင်မလာတဲ့ခါမှာတော့အတော်ပင်စိတ်ဝင်စားသွားပါတယ်ရတိကြီးမှာတော့ထူးခြားမှုများစွာရှိနေတယ်လို့ထင်လိုက်မိပါတယ်ရတိကြီးဘာဖြစ်လို့ကြီးမွေပဲရတိဝှက်ရတာလဲတပည့်တော်ကကောင်းကင်မှာပြန်နိုင်တဲ့ဇန်ရတဲ့ဝိဇ္ဇာဖြစ်ချင်တာလေဖုန်ကြီးဝင်ငရဲကြီးရည်လုဖြစ်မှာဆိုရင်ရတိဝှက်ဆိုတော့ဖုန်ကြီးတဲ့စားဝင်းနေထရတာနည်းတယ်လေတပည့်တော်ကလူဘွားကတတိတယောက်ပေါ့အင်ဒီကားတွေလည်းရှိပါတယ်ရာဘာချန်တွေလည်းအများကြီးပိုင်တယ်ဗျအဲ့ဒါတွေကိုဆိုပြီးယတိလာဝင်နေရတာစူးစမ်းအားထုတ်နေရပါဗျာယတိရဲ့စကားကြောင့်ဥပစင်းရဲ့စိတ်ထဲမှာဒီယတိတော့မတည့်ရသူအချောက်တိုက်လာကြွနေပြန်ပြီလို့တွေးလိုက်မိပါတယ်အဲ့ဒီခါမှာယတိကြီးလည်းဥပစင်းရဲ့မျက်နှာကိုကြည့်ပြီးတော့ကြွားနေတာမဟုတ်ဘူးကိုတော့မယုံရင်တပည့်တော်ကြောင်းစုံစမ်းကြည့်နိုင်တယ်ဒီနီးနားတဝိုင်းမှာယတိကိုတော်တော်များများသိကြတယ်ယတိကတော့ဥပစင်းစိတ်ထဲမှာဖြစ်ပေါ်နေတဲ့မနှောတည်နေတဲ့အတွက်နေနေတော့ဖြုံသွားပါလေဒီရဲ့တက်ကတော့တာမန်ရဲ့တက်မဖြစ်နိုင်ဘူးအစွမ်းရှိမယ်လို့တင်ပြီးစကားကိုကျင်ရင်ပြောရင်တတိထားနေရပါလေဒီလိုနဲ့ရဲ့တက်ကတော့ဘာတွေကျင့်ကြံအားထုတ်ခဲ့တယ်မသိပါဘူးထူးခြားချက်များစွာရှိနေရတော့အမှန်ပဲဖြစ်ပါလေဥပစင်ကတော့လူဘွားကနေဖုန်ကြီးဘွားပြောင်းလာစိတ်ချမ်းသာမယ်လို့ထင်ထားခဲ့ပြီးမြဲတကယ်တမ်းတော့ဖုန်ကြီးဘွားကမလဲမဲတဖြည်းဖြည်းတိလာတဲ့ခါမှာတော့လူထွက်မယ်လို့စိတ်ကူးမိပါလေရဲ့တက်ကြီးကတော့ဥပစင်ကိုလူမထွက်ရမျိုးမျိုးတားပြီမယ်နောက်ဆုံးမှာတော့အဲ့ဒီတောင်မှာလူထွက်ပြီးအမေစီကိုအပြီးပြိုင်ပြန်လာခဲ့ပါတယ်ကုတော်ထင်ရတော့ဖုန်ကြီးဝစ်စင်ဟာစုံကိစ္စဝါဝနဲ့အားလုံးအစဉ်ပြင်နေရကငယ်စဉ်ကတည်းကအမေပေါ်တိတက်လိမ့်လာခဲ့တဲ့ကျေးဇူးကြောင့်လို့ထင်ပါတယ်ခဏလာတွေ့ဆုံခဲ့တဲ့ထိုးဆက်တဲ့ရတကူအမြဲတတိယနေမိပါတယ်တချို့ကြောင်ရများတော့ကာရဂန်ရှင်များတက်ရှိရှင်များရှိနေရကြောင့်ရေးသားရမသိတော့ကြောင့်ဒီလောက်နဲ့ပဲဘူးဒူတာအဖြစ်တင်ဆက်ပြလိုက်ရပါတယ်။ဟုတ်ကဲ့ဒီဇယ်လန်ကြီးကတော့
ဖျက်မှန်ဇလန်းလေးဖြစ်တာကြောင့်ဖျက်ရတာစိတ်ထဲမှာဘူးရင်မချမှုတွေရှိတော့ကျွန်တော်ကထပ်မှန်ပြီးတောင်းပန်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါ